မျိုးနယ်၁၈မျိုးနယ်မှာသဘာဝဘေးအန္တရာယ်ကာကွယ်ရေးကျေးလက်ဒေသဖွံ့ဖြိုးရေးနဲ့စည်ရဲနွမ်းပေါင်းမှုလျှော့ချရေးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်အာရှဖွံ့ဖြိုးရေးဘဏ် ADB ထံကနေအမေရိကန်ဒေါ်လာ185သန်းချေးယူမဲ့ကိစ္စကိုစက်တဘာ20ရက်နေ့ကပြည်တော်စုလွှတ်တော်ကအတည်ပြုခဲ့ပါတယ်။အဲ့ဒီစီမံကိန်းကိုချင်းပြည်နယ်မှာဟာခါ၊ဖလန်း၊ဒီတိန်နဲ့ထန်တလန်မြို့နယ်၊စကိုင်းတိုင်းဒေသကြီးမှာကလေးဝ၊မော်လိုက်၊မင်းကင်းနဲ့ဖောင်းပြေမြို့နယ်၊နာဂကိုပိုင်အုတ်ထုတ်ခွင့်ရဒေသမှာလီရှိ၊လဟေနဲ့နန်းယိုမြို့နယ်၊တနင်္သာရီတိုင်းဒေသကြီးမှာတရက်ချောင်း၊ရေဖြူနဲ့လောင်းလုံမြို့နယ်အရီတိုင်းဒေသကြီးမှာပိုကလေးဖျားပုံနဲ့လက်ပတ်တာမြို့နယ်တွေမှာကာလအပိုင်းခြားအလိုက်အကောင့်ထည့်ဖော်သွားမယ်လို့သိရပါဗျ။စီမံကိန်းအကောင့်ထည့်ဖော်နိုင်မှုအာရှဖွံ့ဖြိုးရေးဘဏ်နဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကကျွမ်းကျင်ပညာရှင်တွေကပနာမစူးစမ်းလေ့လာမှုလုပ်ငန်းကို2018ခုနှစ်ကတနှစ်ကြာဆောင်ရွက်ခဲ့ပြီးစီမံကိန်းဒီဇိုင်းရေးဆွဲခဲ့ကြောင်းနဲ့စီမံကိန်းဒီဇိုင်းအရအမေရိကန်ဒေါ်လာ 244.95 သန်းကုန်ကြမှာဖြစ်ပါတယ်။စီမံကိန်းကာလကို 2019-2020 ဘဏ္ဍာနှစ်ကနေ 2025-2026 ဘဏ္ဍာနှစ်အထိ9နှစ်ဆောင်ရွက်သွားဖို့ရည်မှန်းထားပြီးအာရှဖွံ့ဖြိုးရေးဘဏ်ကချင်းငွေအမေရိကန်ဒေါ်လာ185သန်းမြန်မာအစိုးရရဲ့အင်ကင်းထည့်ဝင်မှုအမေရိကန်ဒေါ်လာ 19.30 သန်းအပါအဝင်ထောက်ပံ့ငွေအမေရိကန်ဒေါ်လာ 40.58 သန်းနဲ့ဆောင်ရွက်မှာဖြစ်ပါတယ်။အဆိုပါစီမံကိန်းကနေကျေးလက်ပြည်သူ 1.8 သန်းရဲ့လူမှုစီးပွားဖွံ့ဖြိုးရေးအတွက်အမှန်တကယ်အကျိုးဖြစ်ထွန်းစေမဲ့စီမံကိန်းဖြစ်တယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့စေမြောင်းဝင်ကြီးဒေါက်တာအောင်သူကပြောပါရယ်မြို့နယ်18မြို့နယ်မှာ9နှစ်ကြာဆောင်ရွက်မြင့်လူထုဖွံ့ဖြိုးရေးစီမံကိန်းဟာဒေသတွင်းသဘာဝဘေးအန္တရာယ်လျှော့ချကာကွယ်ရေးနဲ့ကျေးလက်ပြည်သူ 1.8 သန်းရဲ့လူမှုစီးပွားဘဝဖွံ့ဖြိုးရေးအတွက်အမှန်တကယ်အကျိုးဖြစ်ထွန်းစေမဲ့စီမံကိန်းဖြစ်ပါတယ်အခုစီမံကိန်းချင်းငွေရဲ့သက်တမ်းဟာ32နှစ်ဖြစ်ပြီးဆိုင်းငံ့ကာလဟာ10နှစ်ဖြစ်ကြောင်းဆိုင်းငံ့ကာလအတွင်းပေးဆက်ရမယ့်အတူနှုန်းက100ခိုင်နှုန်းဖြစ်ပြီးကျန်ရှိတဲ့24နှစ်အတွက်အတူနှုန်းကတော့1.5ခိုင်နှုန်းဖြစ်တယ်လို့သိရပါဗျ။